ရှောင်းတိုင်းဒေသကြီးမြန်ကုန်မြို့နယ်အတွင်းရှိလူငယ်များပဲဆုံဖွံ့ဖြိုးရေးအတွက်ရည်ရွယ်ပြီးပြန်ကြားရေးနှင့်ပြည်ဆန်ဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကလူငယ်ရေးရာအသိပညာပေးဟောပြောပွဲကိုစက်တင်ဘာလ6ရက်နေ့နနက်8နာရီကမြန်ကုန်မြို့နယ်အမှတ်5အခြေခံပညာထက်တန်းကျောင်းအောင်ဆန်းခါမ၌ကျင်းပပြုလုပ်ခဲ့ပါတယ်။ပညာပေးဟောပြောပွဲတွင်ရှောင်းနာပိုင်းခင်ပြန်ကြားရေးနှင့်ပြည်ဆန်ဦးစီးဌာနခရိုင်မှုကဟောပြောပွဲကျင်းပရခြင်းရည်ရွယ်ချက်ကိုပြောကြားခဲ့ပါတယ်။ဆလဘီမြန်ကုန်မြို့နယ်ပြန်ကြားရေးနှင့်ပြည်ဆန်ဦးစီးဌာနဦးစီးရရှိဒေါ်အေးအောင်ကလူငယ်နှင့်စာပေခေါင်းစဉ်ပြေ၎င်းအထက်ကငါးချောင်းမှကျောင်းဆရာမကြီးဒေါ်ရင်ငင်းကလူငယ်နှင့်ပညာရေးခေါင်းစဉ်ပြေ၎င်းဆိုင်ဆရာမြေလက်ထင်ကျော်မှုကလူငယ်နှင့်ဗလငါရန်ခေါင်းစဉ်ဖြင့်ယခုလိုအတီးတီးဟောပြောခဲ့ပါတယ် Grade 9 Grade 9ရောက်လို့ရှိရင်လည်းရှမဟာရတ္တသာလာရဲ့စကမစာမှာပညာဟာပညာတက်မှဘလောက်အရေးကြီးရဲ့ဆိုတာကိုပြောထားပါတယ်အဲ့တော့မွေးရဲ့ချိန်ကနေစပြီးတော့ကျမတို့တေဆုံးရင်းနဲ့ပညာအကြောင်းကိုသိပါဘလားငါးဓာတ်ပါလေကာယဘလားညာနာဘလားစာရိတဘလားမိတ္တဘလားဘောဂဘလားဆိုပြီးတော့အင်္ဂါငါးခုရှိဘူးလားရှိပါတယ်အဲ့တော့သားတို့တကြီးတို့လက်ငါးချောင်းပြောင်းလဲလို့ရှိရင်အစီဆုံးတက်ပြီးဘယ်နဲ့ပြစ်မလဲလက်ကလေးဖြစ်တယ်လို့ပဲမိတ္တဘလားရေးကြည့်ပါတယ်ဒီလူဟာဘလောက်ပဲတော်နေပါစေဘလောက်ပဲငွေကြီးတွေစမ်းတာနေပါစေဘလောက်ပဲဟိုခုမှအသက်ပညာတွေအသိပညာတွေရှိနေပါစေစာရိတ္တမကောင်းဘူးဆိုရင်အဲ့ဒီကိုလူတော်တွေကိုဝယ်ဆန့်လို့ရပါဦးမလားမရနိုင်ပါဘူးအဲ့တော့ဘုရားအရေးကြီးပါတယ်စာရိတ္တဘလားအရေးကြီးတယ်ဆိုတော့ဘာလဲဒီငယ်များမှတ်သားသင်ပြပါတယ်လက်လက်ချောင်းကဟောက်တိုင်နေလက်ဟောက်ဘူးပြတော့မပေးဘူးလားပေးတယ်ဒါကအရာဥစုကိုကင်လိုက်မယ်ဆိုလို့ရှိရင်လက်မှာမိုက်ပြန်လိုက်တယ်။လက်ငါးချောင်းနဲ့မကင်ဘူးလား။ကင်ပါရဲ့။လက်ငါးချောင်းဟာအားလုံးဟာသူ့နေရာနဲ့သူ့အခန်းဌာနနဲ့သူ့အားလုံးကိုအရေးကြီးတယ်။တပည့်တို့ရဲ့ရေရှင်းပုံမှာဘူတည်တယ်။ဒါတော့တပည့်တို့ကအင်္ဂါငါးပါးဗလငါးတန်နဲ့ပြည့်စုံနေမယ်ဆိုရင်နံပါတ်1မိမိကိုယ်ကိုအောင်းမွန်စွာတည်ဆောက်နိုင်တယ်။နံပါတ်2မိမိရဲ့မိဘနှစ်ပါးမိမိရဲ့ညီကိုမောင်နှမကိုလည်းအောင်မွန်စွာအထောက်ကူပြုနိုင်မယ်။နံပါတ်၃မိမိရက်ွက်မိမိရဲ့ရက်ရွာမိမိမြို့နယ်နော်မိမိရဲ့တိုင်းဒေသကြီးရဲ့ဘုံကိုလည်းဆောင်နိုင်မှာဖြစ်ပါတယ်။နောက်ဆုံးချက်နိုင်ငံတော်တည်ဆောက်ရေးအခမ်းအနားဒီမှာလည်းမလ၅လနဲ့ပြည်စုံတဲ့လူဟာပုံမူပြီးတော့အထောက်ကူပြုမှာဖြစ်ပါတယ်။ဟောပြောပွဲတွင်ပါဝင်ခဲ့သူများကလည်းယခုလိုပြောကြားခဲ့ပါတယ်။လူငယ်များဟာဗလငါးတန်ဖွံ့ဖြိုးမှသာလျှင်မိမိကိုယ်ကိုကောင်းမွန်စွာတည်ဆောက်နိုင်မှာဖြစ်ပါတယ်။ထို့နည်းတူစွာပဲမိမိရဲ့ပတ်ဝန်းကျင်မိမိရဲ့မိသားစုမိမိရဲ့အတိုင်းအဝိုင်းမိမိရဲ့ရက်ရွာကိုလူငယ်များဟာကောင်းမွန်စွာတည်ဆောက်နိုင်မှသာလျှင်နောက်တစ်ချိန်မှာနိုင်ငံတော်ရဲ့တာဝန်တွေကိုထမ်းဆောင်နိုင်တဲ့နေရာမှာလူငယ်များအနေနဲ့တတ်တားအကျိုးပြုမှာဖြစ်ပါတယ်။အဆိုပါခန္ဓာတို့ကျောင်းသားကျောင်းသူစုစုပေါင်း200ဦးခန့်တယောက်ကြပြီးမြို့နယ်ပြန်ကြားရေးနဲ့ပြည်ဆန်ဦးစီးဌာနမှာခင်ကျင်းပြသထားတဲ့အသည့်ပညာပေးဆောင်ဆက်ဆောင်များနဲ့နိုင်ငံကဆက်ဆောင်များကိုတက်ရောက်လာကြတဲ့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာလေ့လာကြည့်ရှုကြကြောင်းသိရပါရဲ့ရှင်။